မင်္ဂလာပါကျွန်တော်တို့ဒီတစ်ခါနောက်ထပ် unit တစ်ခုကိုလေ့လာကြည့်ရအောင်နော်ဒီ unit က0 3ညအကြောင်းပါအဲ့သူ့အကြောင်းမပြောခင်မှာ pre-reading ဆိုတဲ့အကျိုးဖတ်ရှုခြင်းလေးအရင်ကြည့်ကြအောင်နော်ပထမဆုံးတစ်ခုကတော့ where do you find 0တင်က3ညကိုပမာတွေ့ရတယ်လေ The next question is how useful is 0 in our life ကျွန်တော်တို့ရဲ့ဘဝမှာ3ညကဘယ်လောက်အသုံးဝင်တယ်လဲ and the last question is what do you think life would be like today without 0တုံညမရှိဘူးဆိုရင်ဒီနေ့ခေတ်ကျွန်တော်တို့ရဲ့ဘဝကเนาะဒီနေ့ခေတ်ဘဝကဘယ်လိုဖြစ်မယ်လို့သင်ထင်ပါတယ်လေတုံညလေးတစ်လုံးမှာစာလေးရစပြီးကြည့်ကြည့်အောင်ခုနကမေကုန်းလေးတွေကိုဖြည့်ဖို့ဆိုရင်ဒီစာလေးနဲ့ပတ်သက်ပြီးတော့နိုင်ပြောကြလေးရသွားမှာပေါ့ To write an English word short or long we use the 26 letters E to Z of the English alphabet as required To write an English word English စကားလုံးတစ်လုံးရေးဖို့short or long တိုဒီဖြစ်စီရှည်ဒီဖြစ်စီနှစ်ခုတွဲလိုက်မယ် to write an English word short or long တိုဒီဖြစ်စီရှည်ဒီဖြစ်စီ English စကားလုံးတစ်လုံးရေးဖို့အတွက်နော် we use the 26 letters A to Z of the English alphabet English အခရာနော်26လုံးဒါ A ကနေ Z အထိပေါ့နော်အဲ့ဒါကိုကျွန်တော်တို့ကသုံးရပါတယ် as required လိုအပ်တယ်လို့သုံးရပါတယ်ဟုတ်ပြီနော်အကုန်ပြတ်တွက်လိုက်မယ်ဆိုရင်စကားလုံးတူသည်ဖြစ်စေရှည်သည်ဖြစ်စေအင်္ဂလိပ်စကားလုံးတစ်လုံးကိုရေးဖို့ကျွန်တော်တို့ကအင်္ဂလိပ်အခရာ26လုံး A ကနေ Z အထိကိုလိုအပ်တယ်လို့သုံးရပါတယ် To write a number small or big we used the Arabic numerals 0 1 2 3 4 5 6 7 8 and 9 as required To write a number ကိန်းဂဏန်းတစ်ခုကိုရေးဖို့ small or bigငယ်သည်ဖြစ်စီကြီးသည်ဖြစ်စီနှစ်ခုတွဲလိုက်မယ်နော် To write a number small or big ကိန်းဂဏန်းငယ်သည်ဖြစ်စီကြီးသည်ဖြစ်စီအဲဒီကိန်းဂဏန်းတစ်ခုကိုရေးဖို့ we used the Arabic numerals ကျွန်တော်တို့က Arab ကိန်းဂဏန်းတွေကိုသုံးရပါတယ်မူရင်းနိုင်ငံတော့ Arab ပေါ့ adjective တော့ဆိုရင် Arabic ဒါကြောင့်မလို့ Arab ကိန်းဂဏန်းဆိုရင် Arabic numerals လို့ပြောတယ်အဲ့ဒီ Arab ကိန်းဂဏန်းတွေကိုသုံးရပါတယ်ဘာလဲ0 1 2 3 4 5 6 7 8 and 9အဲ့ဒါတွေကို as required လိုအပ်တယ်လို့သုံးရပါတယ်အဲ့ဒီမှာ number နဲ့ numeral နဲ့ဘာကွာလဲဆိုရင်ဒီစာလေးကိုကြည့်ကြည့်ပါ numeral a sign or symbol that represents a number ကိန်းဂဏန်းဒါမှမဟုတ်အရေးအတွက်ပေါ့နော်အဲ့ဒါကိုကိုစားပြုတဲ့သင်္ကေတကိုကျွန်တော်တို့က numeral လို့ခေါ်ပါတယ်ဒါလေးဆိုတာသင်္ကေတလေးတွေပဲလေအဲ့ဒါဆိုတော့သူ့ကို numeral လို့ခေါ်ပါတယ် The first of those is 0အဲ့ဒီကဏ္ဍနေတွေကနော်အဲ့ဒီကိန်းကဏ္ဍနေတွေကပထမဆုံးတစ်ခုကတော့3ညဖြစ်ပါတယ်0ဖြစ်ပါတယ် The word 0 means nothing yet it is essential in counting and calculation The word 0ဆိုတာ3ညဆိုတဲ့စကားလုံးက means nothing ဘာမှမရှိလို့အဓိပ္ပာယ်ရပါတယ်Yet တိုးတော်လည်းပဲ it is essential in counting and calculation အဲ့ဒါကရေးတွက်ခြင်းနဲ့တွက်ချက်ခြင်းမှာမရှိမဖြစ်ဖြစ်ပါတယ် counting ဆိုတာကတစ်ခုခုကိုတစ်ခုနှစ်ခုသုံးခုတစ်ကောင်နှစ်ကောင်သုံးကောင်စသဖြင့်အဲ့လိုမျိုးရေးတွက်တဲ့ဥစ္စာမျိုးကို counting calculation ဆိုတာကတွက်ချက်တာမှာ10အပေါင်း20ဒါဆို30ရမယ်ဒါမျိုးက calculation ပေါ့အဲ့လိုမျိုးမှာသူကမရှိမဖြစ်လိုအပ်ပါတယ် Firstly because we have 0 we do not need a special number for 10 Firstly ဆိုပထမဆုံးအနေနဲ့တဲ့ because we have 0ကျွန်တော်တို့မှာ3ညရှိတဲ့အတွက်ကြောင့်မလို့ we do not need a special number for 10 10အတွက်အထူးကဏ္ဍမလိုပါဘူးအထူးကိန်းကဏ္ဍမလိုပါဘူးအဲ့တော့ခုနက Arabic numerology မှတ်မိရနော်0 1 2 3 4 5 6 7 8 and 9ဒါပဲရှိ Okay 10ရေးခြင်းနဲ့10ဆိုတဲ့စကားလုံးအတွက်သင်္ကေတဘာလဲအထူးထွေမလိုပါဘူးဘာလို့ဆိုတော့0ရှိတဲ့အတွက်ကြောင့်မလို့ we just try 10ကျွန်တော်က10လို့ရေးလိုက်အောင်ပါပဲအစ1ရှိတယ်0ရှိတော့ဒီလိုလေးရေးလိုက်ရင်ဒါပြီးသွားပြီပေါ့ For 100 we add another 0 and write 100 For 100တရားအတွက်ခုနက10ရောက်သွားပြီနော်တရားရေးခြင်းနဲ့ဆိုရင်ဘယ်လိုလုပ်မလဲ We add another 0
ကျွန်တော်တို့နောက်ထပ်3ညတစ်လုံးထည့်ပြီးတော့ and write 100တရားလို့ရေးရပါတယ်ခုနက30 3ညတစ်လုံးထည့်လိုက်မယ်ဘာဖြစ်သွားလဲ100ဖြစ်သွားပြီပေါ့ For 1000 we add another 0 and write 10001000အတွက်ကျွန်တော်တို့ကနောက်ထပ်3ညတစ်လုံးထည့်ပြီးတော့1000ကိုရေးရပါတယ်ခုနက100ရသွားပြီလေ1000ထပ်လို့ခြင်းလို့ဆို3ညတစ်လုံးထည့်လိုက်1000ရသွားပြီ Thus in a sense 0 means 10 times of a number That's true ဒါကြောင့်မလို့ in a sense တနည်းအားဖြင့်0 means 10 times of a number 3ညဆိုတာကကိန်းဂဏန်းတစ်ခုရဲ့10ဆလို့ဆိုလိုပါတယ် In a sense means in one way from one point of view သူတို့ထိပေးရပါတယ်တနည်းအားဖြင့်ပေါ့နော်အဲ့တော့ example sentence တွေကြည့်ကြည့်ပါ in a sense he was correct တနည်းအားဖြင့်တော့သူကမှန်တယ်တစ်ဖက်ကကြည့်ရင်တော့သူကမှန်တယ်ပေါ့ After all 10 means 110 times 20 means 210 times 100 means 10 times and 1000 means 110 times and so on After all တကယ်တော့10 means 110 times 10ဆိုတာက10ကလို့ဆိုလိုတယ်20 means 210 times 20ဆိုတာက20ကလို့ဆိုလိုတယ်100 means 10 times 100ဆိုတာက10ကလို့ဆိုလိုတယ် and 1000 means 110 times 1000ဆိုတာကတော့110ကလို့ဆိုလိုတယ်စသဖြင့်ပေါ့ Now let's try using Roman numerals အခုရောမကိန်းဂဏန်းလေးတုံးပြီးတော့စမ်းကြည့်ကြစို့ဒီနေရာမှာ try ဆိုတာကစမ်းကြည့်လို့ထိပေးရတယ်ကြိုးစားရလို့ထိပေးမရပါဘူးအဲ့တော့ခုနကတော့ကျွန်တော်ပြောခဲ့တဲ့ဥစ္စာတွေက Arabic numerals တွေကိုတုံးပြီးတော့ရေးကြပါအခုကတော့ Roman numerals တွေတုံးပြီးတော့ရေးကြည့်အောင် You will soon see that the task would no longer be as straightforward You will soon see ဆိုသင်ကမကြခင်မှာတွေ့ပါလိမ့်မယ်ဘာလို့တွေ့မလဲthat the task would no longer be as straightforward ဒီအလုပ်ကအရင်ကလောက်လွယ်ကူရှင်းလင်းတော့မှာမဟုတ်ဘူးဆိုတာကိုသင်မကြခင်မှာတွေ့ပါလိမ့်မယ်အဲ့မှာ no longer သို့မဟုတ် not any longer အဲ့ဒါကဘယ်လိုအဓိပ္ပာယ်ရလဲဆိုရင်ဘယ်အခါမှာသုံးလဲဆိုရင် used when something used to happen or be true in the past but does not happen or is not true တစုံတစ်ခုကနော်အတိတ်တုန်းကဖြစ်ပျက်လေးရှိခဲ့တယ်ဒါမှမဟုတ်မှန်ကန်လေးရှိခဲ့တယ်ဒါပေမဲ့အခုမဖြစ်ပျက်တော့ဘူးဒါမှမဟုတ်မမှန်ကန်တော့ဘူးလို့ပြောချင်တဲ့အခါမျိုးမှာသုံးပါတယ်เนาะဒါ no longer not any longer ဒီမှာဆိုရင်လွယ်ကူရှင်းလင်းတော့မှာမဟုတ်ဘူးဆိုတာကိုမကြခင်မှာသင်တွေ့ပါလိမ့်မယ် The Roman numerals as we know are I, V, X, L, C, D, and M. And respectively they stand for 1, 5, 10, 50, 100, 500, and 1000. The Roman numerals as we know. ကျွန်တော်တို့သိသလိုပဲရောမအခရာတွေကရောမကိန်းဂဏန်းတွေကကျွန်တော်အခရာတွေရေးလိုက်ပြီလေရောမကိန်းဂဏန်းတွေက R, I, V, X, L, C, N, C, D, and M. ဒါဖြစ်တယ် and respectively they stand for 1, 5, 10, 50, 100, 500, and 1000. I ဆိုရင်1 V ဆိုရင်5 X ဆိုရင် L X ဆိုရင်10 L ဆိုရင် D sorry L ဆိုရင်50 C ဆိုရင်100 D ဆိုရင်500 M ဆိုရင်1000ဒီလိုဆိုလိုပါတယ် there is no zero at all တုံးညလုံးဝမရှိပါဘူးဒါ Roman numerals ရဲ့ပုံပြတာနော် Thus 10 is X 20 is XX 30 is XXX 40 is XXXX or XL meaning 10 less than 50 That ဒါကြောင့်မလို့10 is X 30 က X ပါ20 is XX 20ဆိုရင် XS ပါ30 is XXX 30ဆိုရင် XSX ဖြစ်ရမယ် 40 is XXXX or XL 40ဆိုရင်တော့ X 4ကရေးတဲ့ဒါမှမဟုတ် XL ဖြစ်မယ် meaning ဆိုလိုတာကတော့10 less than 50 50ထက်30နေတယ်လို့ဆိုလိုပါတယ်
For a simple mathematical equation like 100 plus 27 is equal to 127, you will have to write C plus XX VII is equal to CXX VII. For a simple mathematical equation, you should not imagine like so. 100 plus 27 is equal to 127. They are upon a second, they are a second. You will have to write C. Nasa control Nasa H control 5. The 5 VII is equal to the second Tiasro C Nasa XX control VII. Oh, Manero of Maria, not okay, show to do it. At all. Not simple at all. Lower Miyushima. The larger the number, the greater the trouble. The larger the numbers are Kingane, Jilili, the greater the trouble. Doka, Mialili Pipare. This illustration should be plain enough to have you see how important 0 is. These illustrations are illustrations are a story, an event, or an example that clearly shows the truth about something. The zone to kunapata amantiago, shishin piatare, no, Selen, Piet Damho, the no Namuna Taraga Tamu general illustration of Kaware, and Saga Sasaya Tiu or Teopore Usalumapiro, Taragalu Polame. These illustrations of Taragaga should be plain enough in the Yushin Balime to have you see how important 0 is. Tonya Palau Yiji de Lesrago, Demi Al Kuninaneti, Yushin Balime. Another point to note is that in the real number system, not an imaginary number, 0 is the only number that is neither positive or negative. Another point to note that is that in the real number system, Keynesian cinema, not an imaginary number, Keynesian cinema, 0 is the only number that is neither positive nor negative. Tonya Suraga, upon them ho, and no them hold it, the Kurido King and Pipai. Therefore, 0 represents the boundary between the negative and positive numbers. Therefore, the 0 represents the boundary between the negative and positive numbers. This can be seen on the coordinate axis, mathematics, and Omanis case. This can be seen in Behaule, Kunagaro, Tonyaga, negative and positive numbers to a charia, Nenemiku Kuzapu, Checo Minano, Arapama Minana. This can be clearly seen on the coordinate axis, mathematics, Tinchano, coordinate Wuri, Nabio Omanis keys, Pidota, Tainta, Nonta, you are not scary Mazama, Tao Minamai. The coordinate axis for x Yoshime, y Yoshime, Edima, the ball Sarikona positive hime, or negative hime, that's a D nearly at 0. For example, on a thermometer to measure the temperature of the air, any point above 0 degree freezing point is positive, while any point below 0 degree freezing point is negative. And this is shown with the minus sign before the number as in minus 5 degrees Celsius or minus 20 degrees Celsius as the case may be. For example, on a thermometer to measure the temperature of the air, Liruye Apujengu Tain Tabu Apujen Tain Korea thermometer ma. Any point above 0 degree freezing point is positive. 0 degree he can make a Htet be a memasuga. Positive while any point below 0 degree freezing point is negative. 0 degree you can make out negative no pipare. And this is true with the minus sign before the number. Erago the king and shima no thinking piatabare essence lumbuano minus 5 degrees Celsius or minus 20 degrees Celsius as the case may be the chini shidilomu minus 5 degrees Celsius, 20 degrees Celsius. No thing guitarine, piano mare.
You may already know that 0 is also used in declaring the scores of a game. You may already know that သိပြီးသားဖြစ်ပါလိမ့်မယ် that 0 is also used 3ညောင်းကိုလည်းသုံးတယ် in declaring the scores of a game ကစားပွဲတစ်ခုရဲ့အမှတ်တွေကိုကြီးညာရမှာ3ညောင်းကိုလည်းပဲသုံးတယ်ဆိုတာကိုသင်သိပြီးသားဖြစ်ပါလိမ့်မယ် For example, at the beginning of a game, say badminton, the emperor calls out 0-0. For example, ဥပမာအားဖြင့် at the beginning of a game ကစားပွဲတစ်ခုရဲ့အစမှာ say badminton ဆိုပါစို့ကြက်တောင်ပေါ့နော်အဲ့မှာ the emperor calls out 0-0 ဒိုင်ကနေပြီးတော့3-3လို့អော်တယ်အဲ့ emperor ဆိုလို့တခြားစိတ်ထဲမှာမရောက်တော့ပါနဲ့ကျွန်တော်တို့ဘောလုံးပွဲတို့ဘာလို့လိုမျိုးမှာဒိုင်ကို referee လို့ခေါ်တယ် emperor ဆိုတာကတော့ in sports such as tennis and basketball tennis တို့ basketball တို့ပေါ့နော် badminton လည်းပါပါတယ်အဲ့လိုမျိုးအားကစားမျိုးမှာ a person whose job is to watch a game and make sure that rules are not broken ဒီလူပေါ့သူ့ရဲ့အလုပ်ကအဲ့ကစားပွဲကိုစောင့်ကြည့်ပြီးတော့အဲ့ဒီစီးမြင့်တွေကိုမချိုးဖောက်ဘူးဆိုတော့တေချောင်လုပ်ရတဲ့သူဟာဒါ emperor ပါဒိုင်ပါပဲ This means that neither of the players has caught a point. Neither of the players ကစားသမားတွေကမှဘယ်တယောက်မှပေါ့နော်ကစားသမားတွေကဘယ်တယောက်မှ has caught a point ဒီက neither နဲ့တွေ့တော့အမှတ်မရသေးဘူးဟုတ်ပြီနော်အဲ့အကုန်တွက်လိုက်မယ် This means that neither of the players has caught a point. ဒါကဘယ်ကစားသမားမှအမှတ်မရသေးဘူးလို့ဆိုလိုပါတယ် Then as the game proceeds we hear the emperor calling out 0-1 1-1 3-2 or 6-8 as the case may be. Then soအဲ့နောက်မှာ as the game proceeds ကစားပွဲဆက်လုပ်နေစဉ်မှာ we hear the emperor calling out ကျွန်တော်ကဒိုင်ကနေ on ရောက်ကြမယ်ဘယ်လိုမျိုးလဲ 0-1 1-1 3-2 or 6-8 ဒီလိုမျိုး on ရကြမယ် as the case may be ဒီအခြေအနေရှိတယ်လို့မျိုးအဲ့လို on ရကိုကြားပါလိမ့်မယ် In tennis though we hear left instead of 0 In tennis မှာနော်သူဆိုတာဒါပေမဲ့ဒီ tennis မှာ we hear left instead of 0ကျွန်တော်တို့က0လို့ကြားမယ်အစား left လို့ကြားလိမ့်မယ် tennis ခြိုက်တာပဲဖြစ်ဖြစ်ချင်းလုံးခတ်တာပဲဖြစ်ဖြစ်ကျွန်တော်တို့ဆိုချင်းလုံးခတ်တာပို့ပြီးတော့မျက်လုံးထဲမှာမြင်နေမှထင်နော်အဲ့တော့တစ်ဖက်ကနေပြီးတော့ 7 ပေးလိုက်တယ်နော် 7 တွန်းလိုက်တယ်တွန်းလိုက်တဲ့ခါကျတော့တစ်ဖက်ကနေမခုခံနိုင်မနဲ့ချင်းလုံးကျသွားမယ်ဆိုရင်တတ်မှတ်ရပြီပေါ့တတ်မှတ်ရတဲ့အခါမှာကျရင်ဒီ emperor နဲ့ အော်လိမ့်မယ်1 left တစ်ဖက်ကတမတ်တစ်ဖက်က3ညပေါ့1-0လို့မပြောဘူးလို့ပြောလဲ1 left okay အဲ့ left လို့တဲ့စကားလုံးကြားလိမ့် Actually it is not the English word left တကယ်တော့အဲ့ဒါက English စကားလုံး left မဟုတ်ပါဘူးတွားပြီးတော့ချစ်တာတွေမြစ်တာတွေလို့ထင်နေမှာဆိုလို့ပါ English စကားလုံး left မဟုတ်ပါဘူး It is French for egg အဲ့ဒါကဥဆိုတဲ့စကားလုံးအတွက်ပြင်သစ်စကားဖြစ်ပါတယ်The French use the word egg to mean 0. ပြင်သစ်တွေကတုံညလို့အဓိပ္ပာယ်ရဖို့အတွက် egg ဆိုတဲ့စကားလုံးကိုသုံးပါတယ်ပြင်သစ်လို့ပြောတဲ့အခါကျတော့ left ဖြစ်သွားတာပေါ့ Nobody knows for certain who discovered 0. Knows for certain ဆိုတာအတိအကျသိရပါတော့ Nobody နဲ့တွေ့တော့မသိဘူး Nobody knows for certain ဆိုဘယ်သူမှအတိအကျမသိပါဘူး Who discovered 0တုံညကိုဘယ်သူရှာတွေ့ခဲ့တယ်လဲဆိုတာကိုဘယ်သူမှအတိအကျမသိပါဘူးတဲ့ Nobody knows for certain either when or where it was discovered ခုနလိုပဲနော် Nobody knows for certain ဆိုဘယ်သူမှအတိအကျမသိပါဘူး either when or where it was discovered အဲ့ဒါကိုဘယ်အချိန်နဲ့ဘယ်နေရာမှာရှာဖွေတွေ့ရှိခဲ့တယ်ဆိုတာကိုလည်းဘယ်သူမှအတိအကျHowever, the general belief is that it was the Hindu mathematicians of India who discovered 0 sometimes in the 6th century or so. However, the general belief is that it was the Hindu mathematicians of India who discovered 0. India ga Hindu သင်္ချာပညာရှင်တွေကတုံညကိုရှာဖွေတွေ့ရှိခဲ့တယ်ပေါ့ဒီမှာ emphatic pattern အလေးနဲ့ထားစေခြင်းတဲ့ပုံစံကိုသုံးပြီးတော့ it was နောက်က who နဲ့ဆက်ပြီးထားတယ်ရိုးရိုးစကားနဲ့ရိုးအင်္ဂလိပ်စကားနဲ့ပြောရမယ်ဆိုတော့ the Hindu mathematicians of India discovered 0လို့ဖြစ်ရမှာပေါ့အဲ့တော့အလေးနဲ့ထားပြီးပြောတဲ့အခါမျိုးကျရင်နော် it was နဲ့စပြီးတော့ who နဲ့ဆက်ထားတယ်နော်
မြန်မာလိုဘာသာပြန်တဲ့ခါမှာတော့အတူတူပါပဲအိန္ဒိယကဟိန္ဒူသင်္ချာပညာရှင်တွေကနေပြီးတော့တုံညာကိုရှာဖွေတွေ့ရှိခဲ့တယ်ဘယ်ချိန်မှာတွေ့တာလဲ sometimes in the 6th century or so 600စုလောက်မှာပေါ့နော်တုံညာကိုရှာဖွေတွေ့ရှိခဲ့ကြတယ်လို့ယေဘုယျအဖြစ်ယုံကြည်ကြပါတယ် The Hindu word for it was Sonya means empty or void The Hindu word for it အဲ့ဒါအတွက်ဟိန္ဒူစကားလုံးက Sonya ဖြစ်ပြီးတော့ meaning empty or void ဘလာဖြစ်တော့သို့မဟုတ်ဟင်းလင်းပင်ဖြစ်တော့လို့အဓိပ္ပာယ်ရပါတယ်ကျွန်တော်တို့တုံညလို့ပြောနေတဲ့စကားလုံးပေါ့နော်0ကိုတုံညလို့ပြောတဲ့အဲ့ဒီတုံညဆိုတာကပါဠိစကားလုံးကလာပါတယ်ဟိန္ဒူစကားလုံးအရတော့ Sonya ပေါ့အဲ့တော့ဘလာဖြစ်တော့ဒါမှမဟုတ်ဟင်းလင်းပင်ဖြစ်တော့လို့အဓိပ္ပာယ်ရပါတယ် It is also believed that the Arabs borrow it from the Hindus and call it Sithu, which became the root word for the English word cipher and zero. It is also believed that the Arabs borrow it from the Hindus. Arab တွေက Hindu ကနေပြီးတော့အဲ့ဒီဥစ္စာကိုချင်းငါယူပြီးတော့ and call it cipher လို့ခေါ်ပါတယ် which became the root word for the English word cipher and zero. အဲ့ဒါကအင်္ဂလိပ်စကားလုံး cipher နဲ့ zero အတွက်ရင်းမြစ်စကားလုံးဖြစ်လာတဲ့ cipher လို့ခေါ်ခဲ့ကြတယ်လို့ယုံကြည်ပါတယ်။ဟုတ်စာကြောင်းတော့ရှင်းလင်းပြောထားလို့ပေါ့နော်။ရိုးရှင်းပြောရမယ်ဆိုရင်တုံညောကိုစာပွေးတရှိခဲ့တဲ့သူတွေက the Hindu mathematicians of India ကဟိန္ဒူသင်္ချာပညာရှင်တွေပါ။အဲ့တော့သူတို့ကဟိန္ဒူလို့သူ့ကိုခေါ်လိုက်တယ် Sonya သူတို့စီကနေ Arab တွေကနေတုံညောကိုချင်းငါယူပြီးတော့ခေါ်လိုက်တဲ့အခါမှာ cipher လို့ခေါ်လိုက်တယ်ဟုတ်ပြီနော်အဲ့လို तू ကနေ cipher လို့ခေါ်လိုက်တဲ့စကားလုံးကဒါ root word ပါရင်းမြစ်စကားလုံးမှာဘာလို့လဲဆိုတော့သူ့စီကနေပြီးတော့အင်္ဂလိပ်စကားလုံးဖြစ်လာတဲ့ cipher 0လို့ဖြစ်လာလို့ပါဒါလို့ဆိုရင်ကျွန်တော်တို့တုံညအကြောင်းကိုနားလည်ပါလိမ့်မယ်သူရဲ့ရာဇဝင်တွေတုံညဘာဖြစ်လို့အသုံးတည့်တာလဲနေ့စဉ်ဘဝမှာတုံညဘယ်လိုမျိုးသုံးတာလဲဒီအကြောင်းအရာတွေအများကြီးကိုကျွန်တော်တို့နားလည်မယ်လို့ယုံကြည်ပါတယ်